ရှိုးဖျားနီးမှာစောက်လုံးမဲ့ဒဂုံစီတီအင်ယာစီမံကိန်းကိုရက်ဆိုင်ခြင်းမပြုဘဲဆက်လက်အကောင့်ထဲပေါ်ရင်ရမ်းရှင်လို့ပြည်သူအားလုံးပေါင်းတဲ့လူလူဆန္ဒပြပွဲတွေလှုပ်ဆောင်သွားမယ်လို့ရှိုးဖျားကာကွယ်ရေးစောင့်ရှောက်ရေးဖွဲ့ကပြောပါတယ်ဒီသတင်းကိုတော့ခိုင်မန်းသူကပေးပို့ထားပါတယ် ရေကုံဖျားအနီးတမိုင်ပလဲအတွင်းမှာရှိတဲ့ဒဂုံစီတီအင်အာစီမံကိန်းဟာမြေကျော်ရေကျော်ထိခိုက်မှုရှိုံသာမကရွှေဒဂုံစီရော်ဦးနဲ့တိန်ကုတ်တရာကုန်းတော်ကိုပါရွှေရင်းပျက်စီးစေနိုင်ပါတယ်ဒါကြောင့်ဒီစီမံကိန်းကိုဆက်လက်အကောင့်ထဲမှာပို့ဘူးလူလူဆန္ဒတောင်းခံပွဲနယ်မီဒီယာရှင်းလင်းပွဲကိုပြည်လဲမကတိပိတကနိကာရာကျောင်းတိုင်မှာဇွန်လ19ရက်နေ့မှာကျင်းပခဲ့ပါတယ် တကယ်လို့ဒီစီမံကိန်းကိုဆက်လက်အကောင့်ထဲပေါ်သွားမယ်ဆိုရင်ရဟန်းပြည်သူလူထုနဲ့အတူဆန္ဒပြတောင်းဆိုသွားမယ်လို့ရွှေဂုံဖျားကာကွယ်စောင့်ရှောက်ရေးအဖွဲ့ကပြောပါတယ်။လွတ်တော်ကလွတ်တော်ကဏ္ဍကလုပ်မယ်ပြည်သူကပြည်သူကဏ္ဍကလုပ်မယ်ဘာသာရေးသမားတွေကဘာသာရေးသမားကဏ္ဍကလုပ်မယ်ပေါ့ပညာရှင်ကပညာရှင်ကဏ္ဍကလုပ်မယ်သူကဏ္ဍနဲ့သူလောက်ရမယ်ကိစ္စတွေဖြစ်ပါတယ
ကောက်ယူပြီးတော့ပြင်ပြမှာပါပဲဟိုလူတို့လက်မှတ်ထိုးတဲ့ကပိန်းလှူရှာမှုတွေလည်းရှိပါလိမ့်မယ်ပြီးတော့လက်မခံမှုဒီဥစ္စာကိုဆက်လုပ်မယ်ဆိုရင်တော့ကျွန်တော်လူတို့ဆန္ဒပြပွဲကြီးတွေဆက်ပြီးလုပ်သွားဖို့ရှိပါတယ်ဘာသာသာသနာတွေကွယ်ပြောက်နေရတဲ့အဓိကအကြောင်းရင်းဟာအုပ်ချုပ်သူတွေကဘာသာသာသနာကိုအပိတ်ကူညီပံ့ပိုးမှုမရှိတာကြောင့်ဖြစ်ပြီးရွှေကုံဖျားဆက်လက်တည်တံ့ဖို့ကာကွယ်သွားမယ်လို့မကွေးဆရာတော်ဥပမောခအမိန့်ကြားပါတယ်ဘာသာတစ်ခုသာသနာတစ်ခုလူမျိုးတစ်ခုကွယ်ပြောက်ခြင်းသည်တိုင်းပြည်အုပ်ချုပ်တဲ့အဖို့ရမင်းများကဘာသာသာသနာကိုအပိတ်ကူညီပံ့ပိုးမှုမရှိရင်လည်းပဲသမီးတို့ကိုယ်ပဲနဲ့ဘာသာသာသနာသည်လွယ်လွယ်ကူကူနဲ့ပြောင်းဖုံးသွားနိုင်ပါလေ။နိနမအနေနဲ့ဘာသာရေးခေါင်းဆောင်ဖြစ်တဲ့ဗုဒ္ဓဘာသာမှာဖွေနေခေါင်းကြီးတို့ယဟန်တန်ဃာတွေကသမီးတို့ဘာသာသာသနာတော်ကိုဖောင်းလျှောက်လူပိတ်အားနေခြင်းအားနေလာတဲ့အခါမျိုးမှာလေပွေပြောင်းအလွယ်တကူပွေပြောင်းနိုင်ပါလေ။ရွှေကုံဖျားပဝန်းကျင်အနီးအထက်မြင့်တိဆောက်မှုနဲ့ပတ်သက်ပြီးရဆိုင်ဖို့ကိုရန်ကုန်တိုင်းဒေသကြီးလွတ်တော်မှာအရေးကြီးအဆိုတင်ပြတောင်းခံခဲ့ပေမဲ့ဒီအဆိုကိုလွတ်တော်ကပယ်ချခဲ့ပါတယ်။ဒါပေမဲ့ပြည်သူတွေရဲ့မဲဆန္ဒတွေကောက်ခံသွားပြီးရွှေကုံစီတော်ဆက်လက်တည်တံ့ရေးကိုဆောင်ရွက်သွားမယ်လို့ရွှေကုံစီတော်ကာကွယ်ဆောင်ရှောက်ရုပ်ဖွဲ့ကပြောပါတယ်။ကျွန်မခိုင်ပန်းနူပါ။